အပြင်းမှာမရှိတဲ့လူကြောက်ကိုဒီလိုမျိုးဝင်လို့ပါတယ်ဆိုတော့ဟုတ်လားဒီလိုမျိုးလုပ်တဲ့သူတွေကိုလည်းပဲကျွန်တော်တို့ကနောက်နောက်ဒီလိုမျိုးကိစ္စတွေမပေါ်ပေါက်စေအောင်ဒါသူနဲ့ပြစ်ဒဏ်နဲ့နော်ဒါပြစ်မှုနဲ့ထိုက်ဒဏ်နဲ့ပြစ်ဒဏ်ကိုပေးစေခြင်းပြည်ဝတုံကွယ်လွန်ချင်း17နှစ်ပြည့်နဲ့ဒါဖြစ်သူကိုမျိုးထုတ်ကွယ်လွန်ချင်းတလပြည့်ဆွန့်ကြွေးအလူကိုမိသားစုဝင်တွေကယတနာပုံရိပ်ငြိမ်ဘုန်းတော်ကြီးတင်ပညာရေးကျောင်းမှာပြုလုပ်ခဲ့ပါတယ်ပကြီးဆရာကြီးဝတုံဟာတရုတ်ဖော်ပကြီးတွေနဲ့နာမည်ကြီးတဲ့သူဖြစ်ပြီးအောက်တိုဘာ21ရက်နေ့မှာသူကွယ်လွန်တာ17နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်။သူကခုက17နှစ်ပြည့်ပြီလေ။17နှစ်ပြည့်21ရက်နေ့မှာကားကလည်းသူသမီးတို့ကြားတဲ့အချိန်လေဒီလိုကိစ္စဖြစ်သွားတာသူကလည်းဆုံးတာလည်း21ရက်ပဲ။ဆိုတော့သူကဒီနေ့တလားပြည့်သလိုသူ့ဖေကလည်း17နှစ်ပြည့်တယ်။ပြီးတော့ဒီเจ้าမဲလုံနေချာဆိုဒီเจ้าမှာပေါင်းထားပါဒီနေ့အခုအနေနဲ့တော့ဒီတလားပြေပေါ့နော်ဒီကုသိုလ်ကောင်းမှုပြုတယ်နော်သူ့ရဲ့ဒီအခမ်းအနားနေပြီးတော့နော်ဒါသူ့ရဲ့ဟုတ်လားဘဝနောက်ဘဝအရေအတွက်ပေါ့လေဒါကိုတော့ဗုဒ္ဓဘာသာထုံးတန်းစင်လာရပေါ့နော်ဒီကုသိုလ်ကောင်းမှုတွေရပြီးတော့ဟုတ်လားသူဒီဟုတ်လားကောင်းရမွန်ရကိုရောက်ဖို့ပေါ့လေနော်ငင်းငင်းချမ်းချမ်းရှိနေဖို့နော်ဒါမျိုးကိုအခုတော့အနေနဲ့လည်းပါပေါ့နော်ဒီတဖက်တလားနေပေါ့လာပြီးကုသိုလ်ပြုတယ်နော်သူ့အတွက်လာပြီးတော့အမြတ်တမ်းပေးဖို့ပြင်ဖြစ်တယ်ပြည်ဝတုံရဲ့တားပြစ်သူကိုမျိုးထွတ်ကတော့အသက်45နှစ်အရွယ်စက်တင်ဘာ21ရက်နေ့မှာဓာတ်ထိုးခံရပြီးတေဆုံးသွားခဲ့ရတာပါမိသားစုဝင်တွေကတော့ကိုမျိုးထွတ်တေဆုံးမှုတွေတရားဥပဒေနီးလမ်းကြကြအမှန်တိုင်းဖြစ်စေဖို့ဆန္ဒရှိနေကြပါလေအခုကတရားနဲ့တရားမိတ်ဆွေလည်းမဟုတ်ခင်လည်းမခင်ရင်းလည်းမင်းပြီးပဲနဲ့သူတို့ကသူများအိမ်မော်ကိုကျွတ်ကျွတ်ကျော်ကျော်လည်းတက်ပြီးတော့ရယူသေးတယ်သူလောက်တာကိုတီးလို့ဆိုပြီးတော့လည်းအဆုံးဒီလိုမျိုးတောက်ရတာကြတော့ဤခင်တယောက်နေနေရောအားလုံးကြတဲ့လူနေနေရတယ်လုံးလာပြီးတော့စိတ်ချမ်းသာမှာလေဘာသာရေးရနဲ့ပဲတွေ့တယ်လူလောကနဲ့ပဲတွေ့တယ်သူသားသမီးကိုသားသမီးတွေရှင်ထိုးကြည့်ဘူးဒီလိုမျိုးအိစားတော့ဓမ္မလာပြီးတော့ခံစားနိုင်တယ်အားကြောင့်မကြည့်နေရနီးလန်းကြကြနဲ့အမှန်တရားနဲ့ဥပဒေတန်းရမှန်တရားဖြစ်စီခြင်းလေစကြကြကြတဲ့ဆိုအကိုစိုးချင်းလုံးဝတော့မယုံဘူးမယုံကြည်နိုင်ဘာကြောင့်လဲဆိုတော့ तू ကလူတကယ်ချင်းနေချင်းချင်းနဲ့ပါလား तू ဒီအဲ့လိုမျိုးပေါ့နော်ဟောပေါ့ရန်ညိုးရန်စားရှိစားရှိတော့တဲ့လူမျိုးလည်းမဟုတ်ဘူး तू ကရန်ခင်မင်ဖို့ကောင်းတယ်ရန်ဖြူစင်တယ်အဲ့လိုမျိုးလေရန်ရိုးတယ်ဒီလိုမျိုးလူတယောက်ကိုဘာကြောင့်ဒီလိုမျိုးအကိစ္စမျိုးကြုံရတာလဲဆိုတော့အခုရန်စိတ်မကောင်းဖြစ်တယ်ရန်လည်းအံ့အားသင့်တယ်ဘာပြမှာမရှိတဲ့လူတွေကိုဒီလိုမျိုးဝင်လို့ပါလဲဆိုတော့ဟုတ်လားဒီလိုမျိုးလုပ်တဲ့သူတွေကိုလည်းပဲကျွန်တော်တို့ကနောက်နောက်ဒီလိုမျိုးကိစ္စတွေမပေါ်ပေါက်စေအောင်ဒါသူနဲ့ပြစ်ဒဏ်နဲ့နော်ဒါပြစ်မှုနဲ့ထိုက်ဒဏ်နဲ့ပြစ်ဒဏ်ကိုပေးစေခြင်းဒါအကိုတို့ရဲ့ဆန္ဒပဲဘာလို့အကိုထင်တယ်သူ့ရဲ့မိသားစုတွေရဲ့ဆန္ဒလည်းဒီလိုပဲဖြစ်မယ်လို့ကိုထင်တယ်